အိမ်မွေးကြွက်လေးတစ်ကောင်ကိုထူးဆန်းတဲ့အရေးတစ်မျိုးတည်းပစ်ထည့်လိုက်ပါတယ်။အောက်ဆီဂျင်ပြက်လက်ပြီးကြွက်လေးကအသေးအတန်ရုန်းကန်နေခဲ့တယ်။မကြာခင်မှာပဲမလုံမရှက်ဖြစ်သွားပေမဲ့မိနစ်9မိနစ်လောက်ကြာတော့ကြွက်လေးကပြန်လဲတက်ရှင်လာခဲ့ပါတယ်။တကယ်တော့ဒီထူးဆန်းတဲ့အရေးဟာသိပ္ပံပညာရှင်တွေရဲ့နောက်ဆုံးပေါ်သုတေသနအောင်မြင်မှုတစ်ခုဖြစ်နေခဲ့တာပါ။အဲ့ဒီအရေးကသက်ရှိတွေကိုအောက်ဆီဂျင်ထောက်ပံ့ပေးနိုင်စွမ်းရှိပါတယ်။တိရစ္ဆာန်နဲ့စမ်းသပ်မှုအောင်မြင်ပြီးတဲ့နောက်မှာသိပ္ပံပညာရှင်တွေကလူသားတွေနဲ့စတင်စမ်းသပ်ကြပါတော့တယ်။သူတို့ကအမျိုးသားတစ်ယောက်ရဲ့အောက်ဆီဂျင်ရှူဆက်ခေါင်းစွပ်ထဲကိုဒီထူးဆန်းတဲ့အရေးတွေဖြည့်ထည့်လိုက်ကြတယ်။ဒီအရေးကအောက်ဆီဂျင်ပေးနိုင်မှန်းသိထားပေမဲ့ခန္ဓာကိုယ်ကမနေတတ်မထိုင်တတ်ဖြစ်ပြီးသူအကြီးအကျယ်ရုန်းကန်မိလိုက်ပါတယ်။သူကခေါင်းစွပ်ကိုချွတ်ဖို့ကြိုးစားပေမဲ့ဘေးလူတွေကသူ့ကိုဝိုင်းချုပ်ထားခဲ့ကြတယ်။အသားကျဖို့အချိန်တစ်ခုကြာပြီးတဲ့နောက်ဗတ်တယောက်ကြောက်စိတ်ကိုကြော်လွှားနိုင်သွားပြီးပုံမှန်တိုင်းပြန်ရှူရှိုက်နိုင်သွားပါတယ်။နောက်ပိုင်းမှာတော့သူဟာအထူးပြုလုပ်ထားတဲ့ဝတ်စုံကိုဝတ်ဆင်ပြီးမီတာထောင်ချီနဲ့တဲ့ပင်လယ်ကျမ်းပြင်စီငုံဆင်းသွားခဲ့တယ်။ရေနက်ပိုင်းရောက်လေပင်လယ်ရေဤအားကပုံမြင့်တက်လာလေပါပဲ။ဗတ်တယောက်သူ့ရဲ့ကလေးစားတွေညစ်ခံနေရတယ်လို့မျိုးနေရထိုင်ရခက်လာခဲ့တယ်။မကြာခင်မှာပဲသူဟာပေပေါင်း16000နက်ကိုရောက်ရှိသွားပါတယ်။ဒီအခြေအနေမှာကြီးမားလာတဲ့ရေဖိအားကြောင့်သူ့ရဲ့အလင်းပေးကိရိယာတွေပျက်စီးသွားခဲ့ရတယ်။သူဟာတတိလလိုနီးပါးဖြစ်နေပေမဲ့လည်းဆက်လက်ပြီးငုံဆင်းနေခဲ့ပါတယ်။မကြာခင်မှာပဲသူဟာကမ္ဘာရေငုံဆန်ချိန်ကိုအလွယ်တကူချိုးဖျက်နိုင်ခဲ့တယ်။ဒါပေမဲ့လူတိုင်းကသူ့ကိုပြန်တက်လာဖို့ပြောကြတဲ့အချိန်မှာဗစီမှာအောက်ဆီဂျင်သိမ့်မကျန်တော့ပါဘူး။အားလုံးကိုအပြီးတိုင်နှုတ်ဆက်ပြီးတဲ့နောက်တေဆုံးခြင်းတရားကိုသူတီတီငြိမ်ငြိမ်ပဲလက်ခံလိုက်ပါတယ်။ဒါပေမဲ့အဲ့ဒီအချိန်မှာပဲပင်လယ်ကျမ်းပြင်စီကနေအလင်းတန်းတစ်ခုသူ့စီကိုတိုးဝင်လာခဲ့တယ်။အစတုန်းကတော့အလင်းထွက်တဲ့ပင်လယ်မျောလို့ထင်ခဲ့ပေမဲ့အနားကပ်သွားတဲ့အခါကြောက်သားပုံစံဖြစ်နေတာကိုမြင်လိုက်ရပါတယ်။ကြောက်သားကဗရက်လက်ကိုဆွဲပြီးသမုဒ္ဒရာရဲ့ပိုနဲ့တဲ့နေရာစီခေါ်ဆောင်သွားခဲ့တယ်။မကြာခင်မှာပဲဗတ်တယောက်မယုံနိုင်စရာမြင်ကွင်းတစ်ခုကိုတွေ့မြင်လိုက်ရပါတယ်။အဲ့ဒါကတော့ကြောက်သားတွေရဲ့ရင်ပြန်ကြီးတစ်စင်းပါပဲ။သူ့မျက်စိရှိကမြင်ကွင်းဟာသူနားလည်ထားသမျှအရာအလုံးကိုပြောင်းလဲပြလိုက်တယ်လို့ပါပဲ။ကြောက်သားကသူ့ကိုရင်ပြန်ကြီးရဲ့ခေါ်သွားခဲ့ပါတယ်။ပြီးတော့သူ့ခန္ဓာကိုယ်မှာပေကျန်နေတဲ့ပင်လယ်ရေတွေကိုရှင်းလင်းပေးလိုက်တယ်။သူဟာအောက်ဆီဂျင်ကိုပုံမှန်တိုင်းပြန်လဲရှူရှိုက်ခွင့်ရသွားခဲ့ပါတယ်။အဲ့ဒီနောက်ချက်ချင်းပဲကြောက်သားကဗီဒီယိုမှတ်တမ်းတစ်ခုပြသခဲ့တယ်။အဲ့ဒီထဲမှာ2000ချီကြာခဲ့ပြီဖြစ်တဲ့လူသားတွေရဲ့စစ်ပွဲတွေနဲ့လက်နက်စမ်းသပ်မှုအမျိုးမျိုးကိုမှတ်တမ်းတင်ထားတာပါ။ကမ္ဘာကေဟာစနစ်ဝန်းကျင်ဟာလူသားတွေကြောင့်ပျက်စီးခဲ့ရပါပြီ။ဒါကြောင့်ကြောက်သားတွေကကမ္ဘာနဲ့ဆူနာမီရေလိုင်းကြီးတွေဖန်တီးပြီးလူသားမျိုးနွယ်ကိုအပြီးတိုင်တုတ်တင်ရှင်းလင်းဖို့ဆုံးဖြတ်လိုက်ကြပါတော့တယ်။